မင်္ဂလာပါဒီနေ့သင်ပေးမှာကတော့ grade 9 mathematics 1သင်္ချာအတွဲ1ရဲ့အခန်း6လေ့ကျင့်ခန်း 6.4 မှာပါတဲ့နံပါတ် 1 ကိုရှင်းပြမှာဖြစ်ပါတယ်လေ့ကျင့်ခန်း 6.4 ရဲ့နံပါတ် 1လူတစ်ယောက်သည်ရေစီးသောချောင်းတစ်ခုကိုစံတက်ရာ2နာရီ20မိနစ်ကြာသောအခါခရီး9မိုင်ရောက်၏ထိုနေရာမှပြန်၍စုံစမ်းရာ2နာရီအကြာတွင်စထွက်သောနေရာသို့ပြန်ရောက်၏တနာယီလရင်ရေစီးနှုတ်မီများဖြစ်သည်ရေငြိမ်တွင်သူသည်တနာယီမိုင်းမီများလော်နိုင်သည်။အဲဆိုရင်ဒီလိုပုံစံကိုကျွန်တော်တွေ့လို့ရှိရင်ကျွန်တော်အရင်ဆုံးစဉ်းစားမယ်။ကျွန်တော်တည်ရမယ်မေကုံးကနှစ်ခုရှိတယ်ရေစီးနှုတ်လဲမေးတယ်။သူကရေငြိမ်မှာဘလောက်လော်နိုင်လဲမေးတော့ဒါရေငြိမ်နှုတ်လဲမေးတယ်ပေါ့။ဒါဆိုကျွန်တော်တို့တည်လိုက်မယ်ရေငြိမ်နှုတ်ညီမချင်း x မှန်ဖြစ်ပါစေရေစီးနှုတ်ညီမချင်း y မှန်ဖြစ်ပါစေ။ကိုကြိုက်တော့တည်လို့ရတယ်နော်။မာဆီယမကဒီအနောက်ကနေစကောက်တာရေငြိမ်နှုတ်အရင်ကောက်တယ်ပြီးတော့အရှိကိုတက်သွားတယ်ရေစီးနှုတ်ကိုကောက်တယ်အဲ့လိုကောက်တာ H နဲ့ Y နဲ့ပြီးရင်ကျမတို့ကပါရှာလဲဆိုရင်ရေဆန်ကိုစရှာတယ်ကျမတို့ကရေဆန်တနာရီသွားနှုတ်ငြိမ်အနှုတ်စီဟုတ်တယ်နော်ငြိမ်အနှုတ်စီငြိမ်ဆိုတာကရေငြိမ်နှုတ်ကိုပြောတာစီးဆိုတာကရေစီးနှုတ်ကိုပြောတာအဲ့တော့ကျမတို့ကငြိမ်နေရာမှာ H ထည့်တယ်စီးနေရာမှာ Y ထည့်တော့ H minus Y minus ဒါကရေဆန်တနာရီသွားနှုတ်ရေဆန်နော်မတူနော်စံတက်ရ2နာရီ20မိနစ်ကြာသောအခါ9မိုင်ရောက်၏လို့ပြောရတဲ့အတွက်ကြောင့်ကျမတို့ကရေစံ2နာရီ20မိနစ်တွင်သွားသောခရီးညီမချင်း9မိုင်ဖြစ်တယ်။ဒါကဘာလဲကြာချိန်ဒါကခရီးဒါကရေစံရဲ့သွားနှုန်းအဲဒါကျမတို့ပုံသေးနည်းရှိတယ်လေပုံသေးနည်းကနှုန်းနဲ့ကြာချိန်နဲ့မျှောင်းရင်ခရီးနဲ့တူတယ်။ဒါရေစံအတွက်ပြောရအောင်နော်ကျမတို့အဲဒါရေစံရဲ့နှုန်းက x - y ရေစံကြာချိန်က2နာရီ20မိနစ်ရေဆန်ရဲ့ခရီးကွာဝေးက9မိုင်ဒီနှစ်ကြောင်းအောင်ဆိုတော့ပတ်ပြီးတော့ဒီထဲမှာထည့်လိုက်တာအဲ့တော့ထည့်လိုက်မယ်ဆိုရင်နှုတ်နေရာမှာ x - y into ကြာချိန်နေရာမှာ2နာရီ20မိနစ်ကို9ရင်ဖွဲ့တော့2 20ပိုင်း60ပိုင်းဟုတ်တယ်နော်မိနစ်ကို9ရင်ဖွဲ့ခြင်း60နဲ့စပါရဒါကြောင့်မလို့2ဒါ20မိနစ်အဲ့ဒါ9ရင်ဖွဲ့တော့60နဲ့စတယ် 20 by 60 equal ခရီးကွာဝေးက9မိုင်ဆိုတော့9ထည့်တယ်ဒါကကျမတို့စဉ်းစားနေတာဟုတ်ပြီနော်ကျမတို့ဒီနေရာဘာမှတ်ကမယ်ဆိုရင်ရေဆန်တွေရဲ့သွားနှုတ်ဟာငြိမ်အနှုတ်စီးဆိုတာမှတ်ထားရမယ်ပြီးတော့ပုံသင်နည်းနှုတ်နဲ့ကြာချိန်နဲ့မျှောင်ရင်ခရီးကွာဝေးနဲ့ညီတယ်ဆိုတာကိုနားလည်ရမယ်အဲ့ဒီလိုရခဲ့တယ်ပေါ့ဒါကိုဆက်ရှင်းမယ်ဆို equation 1ဖြစ်လိမ့်မယ်အခုနောက်ဒါမျိုးကပြန်ဖတ်ပြတာနော်ကျမတို့ကခုနကတော့စဉ်းစားခဲ့တာပါလေရေဆန် address မှာလို့စဉ်းစားပြီးွား equation ရခဲ့တယ်ဒီခေါက်ကျမရေစုံ address စဉ်းစားမယ်ရေစုံ address နော်အဲ့တော့ပြန်တည်လိုက်မယ်စဉ်းစားတာနော်ရေငြိမ်နှုံး x မှန်ဖြစ်ပါစေရေစီးနှုံး y မှန်ဖြစ်ပါစေဒီကောက်ဆံမကရေစုံနဲ့ပတ်သက်စဉ်းစားမယ်ဒါကြောင့်မလို့ရေစုံတနာရီသွားနှုံးကငြိမ်အပေါင်းစီအပေါင်းနော်စုံစင်းနဲ့ဆိုပေါင်းပေးရတယ်ငြိမ်အပေါင်းစီအဲ့တော့သူက x plus y မှန်ဒါဆိုရင်ရေစုံကြတော့ဒီမှာပါရနော်ဒုတိယတစ်ချောင်းမှာထိုနေရာမှာပြန်၍စုံစင်းရတနာရီအကြာတွင်စထွက်သောနေရာသို့ပြန်ရောက်ဤဆိုတော့ဘယ်လောက်ကြာလဲတနာရီကြာတယ်စထွက်တဲ့နေရာဆိုဘယ်လောက်လဲခွခွနမိုင်ပြောရအောင်เนาะအဲ့တော့စထွက်သောနေရာကိုပြန်ရောက်တယ်ဆိုတော့ခွနမိုင်ရောက်တယ်လို့ပြောတာဒါဆိုရင်သူ့ကိုတီဆာချောင်းလေးကိုကိုကနားလဲဝိုင်းဆိုရင်ရေစုံတနာရီတွင်သွားသောခရီးဟာခွနမိုင်ပြီးတော့မှကျွန်တော်ပုံသင်နည်းသုံးတော့မယ်ပုံသင်နည်းကနှုံးရကြခြင်းရမြောင်ရခရီးกว่าဝေးဆိုတော့နှုံးနေရာမှာအခုကျွန်တော်တို့ကရေစုံကိုစဉ်းစားတာမို့လို့ရေစုံရဲ့နှုံးဖြစ်တဲ့ x + 1ကိုထည့်မယ်ကြခြင်းရရေစုံမှုလို့တနာရီထည့်မယ်ခရီးกว่าဝေးရလည်းရေစုံမှုလို့ခွနမိုင်ထည့်မယ်ဒါကြောင့်မို့လို့ x + 1 into 1 equal to 7ဆိုပြီးတော့ရမယ်ဒါအောင်ဆက်ရှင်းမယ်ဆို equation 2ဖြစ်လိမ့်မယ်။ဒါဆိုကျမတို့ equation 1နဲ့ equation 2နဲ့အသုံးပြီးတော့ကိုလိုချင်တာရှာလို့ရတယ်။အဒီခါရဆရာမတို့ကတကယ်ကိုပဲကျမတို့အချောတွေ့တော့မယ်။ခုနကကျမတို့အကျန်းအနေနဲ့စဉ်းစားတာ။အဲ့တော့လေ့ကျင့်ခန်း 6.4 ရဲ့နံပါတ် 1ပြန်ဖတ်မယ်နော်။လူတစ်ယောက်ဒီရေစီးသောချောင်းတစ်ခုကိုစံတက်ရာ2နာရီ20မိနစ်ကြာသောအခါခရီး9မိုင်ရောက်တယ်။အဲ့တော့စံတက်တာနော်။ဒါစံတက်တဲ့ကြာချိန်ဒါကရောက်သွားတဲ့ခရီးအဲ့ခုနမှရောက်တဲ့အခါမှာတဲ့ထိုနေရာမှာပြန်၍စုံစင်းရအဲ့ဒီခုနမှရောက်ရင်အဲ့နေရာဆိုပြန်ပြီးတော့စုံစင်းတာစုံစင်းတဲ့အခါမှာတဏှာကြီးပဲကြာတယ်ဘာလို့ဆိုတော့စုံနာမြင်တယ်လေစံတတ်တယ်ဆိုတာကသူကကြာတယ်အဲ့တော့စုံစင်းတဲ့အခါတဏှာကြီးပဲကြာတယ်တဏှာကြီးကြာတဲ့အခါမှာစထွက်တဲ့နေရာကိုပြောင်းတယ်ဆိုတော့မူလနေရာကိုပြောင်းတယ်ဆိုတော့ဒါဘလောက်သွားခဲ့တာလဲခရီးခုနမှသွားခဲ့လို့ပြောတာပေါ့နော်အဲ့တဏှာကြီးကြာတဲ့အခါမှာစထွက်တဲ့နေရာကိုပြောင်းတယ်ဆိုတာကခုနမှပြောင်းတယ်လို့ပြောတာတနာရီလရင်ရေစီးနှုံးဘလောက်ဖြစ်လဲဆိုရေစီးနှုံးမေးတယ်ရေငြိမ်တွင်သူဒီတနာရီမိုင်မီမျှလော်နိုင်တယ်ဆိုတော့ဒါရေငြိမ်နှုံးကိုမေးတာအဲ့ဒါကျွန်တော်တို့မေးခွန်းကိုဖတ်ပြပါလိုက်ဆိုတော့ကျွန်တော်တွတ်တော့မယ်ရေငြိမ်နှုံးညီမချင်း x မှန်ဖြစ်ပါစေရေစီးနှုံးညီမချင်း y မှန်ဖြစ်ပါစေပြီးရင်ကျွန်တော်တို့ကကိုကြိုက်တဲ့ရေစုံဖြစ်ဖြစ်ရေဆန်ဖြစ်ဖြစ်ကိုကြိုက်တဲ့ဟာကိုစရှာလို့ရတယ်ဒီမှာတော့ကျွန်တော်တို့ကရေဆန်ကိုစရှာတဲ့အကျင့်ရှိတယ်ကျွန်တော်တို့ကအဲ့တော့ရေဆန်မစရှာမယ်အဲ့တော့ကျမတို့ရေဆန်တနာရီသွားနှုံးညီမချင်းကငြိမ်အနှုတ်စီ x - y မိုင်အဓိကငြိမ်အနှုတ်စီ
เนาะยีญิงซัวยีญิงซีซัวยีซีน้องပြောတာเนาะအဲ့ဒါရေဆန်တနိုင်သွားเนาะဒါပုစာမှာရေဆန်ကဘယ်လောက်လဲ2နာရီ20မိနစ်ကြာရင်9မိုင်ရောက်တယ်ဆိုတော့ရေဆန်2နာရီ20မိနစ်တွင်သွားတော့ခရီးညချင်း9မိုင်လို့ကောက်ပြရမယ်ပြီးတော့ဆီမှာခုနပုံသဏ္ဍာန်ပြောခဲ့တယ်နှုံးရဲ့ကြာချင်းရဲ့မြောင်ခရီးဆိုတော့နှုံးဝတာကြာချင်းရတာအဲ့ဒါမြောင်လိုက်9နဲ့ညီမယ်ဒါကြောင့်မို့လို့ x - y အဲ့ဒါနှုံးเนาะအမြောင်ကြာချင်းရ2နာရီ20မိနစ်ကို9ဖွဲ့တော့ 220/60 ညီမချင်းခရီးကောက်ပြရ9ဒါတော့ جماعه တို့အခုတော့ဆက်ပြီးတော့ရှင်းတော့မယ် equation 1ဖြစ်အောင်လို့ဒါဆိုရင် x - y into 2 1/3 20 - 20 20 3 60เนาะ2 1/3 equal to 7ဒါလေးကိုကိန်းတူဖွဲ့လိုက်မယ် x - 1 into 7/3 3 4 6ရပ်ပေါင်း9ဟုတ်တယ်เนาะအဲ့တော့ 7/3 equal to 7ပြီးရင် x - 1ကိုထားခဲ့လိုက်မယ်ဒီ 7/3 ကိုဟိုဘက်သွားလို့ရှိရင်3 by 7ဖြစ်မယ်เนาะx - 1 equal to 7ဒီ7အတာเนาะ into ဒါကဥပသွားရင်3 by 7ဖြစ်သွားတယ်ဒါဆိုရင်ခုနှစ်ခုနှစ်ချိန်လိုက်တော့300ရပါဘောเนาะအဲ့ဒါဆိုစမတို့က x - 1 equal to 3ဆိုလဲ equation 1ရတယ်ဘာနဲ့တွက်တာလဲရေဆုံအောင်တွက်တာနောက်တစ်ခါမှဆင်မကရေဆုံတွက်မယ်เนาะရေဆုံကဘယ်လောက်လဲတနိုင်ကြတယ်စထွက်တဲ့နေရာကိုပြောင်းတယ်ဆိုတော့ဘယ်လောက်ပဲလဲ9မှာရောက်တယ်လို့ပြောရเนาะအဲ့တော့ကျွန်တော်ရေစုံတနိုင်သွားနှုတ်ကြတော့ငင်းအပေါင်းစီးပေါ့နော်ဒီမှာမှားလို့မရအောင်စုံစင်းနေဆိုပေါင်းပေးရမယ်စံတန့်နှုတ်ပေးရမယ်ဒါတော့မှားအောင်တွက်ကြမယ်ငင်းအပေါင်းစီးစွာရေငိန်နှုတ်နဲ့ရေစီးနှုတ်နဲ့ပေါင်းတယ်လို့ပြောတာအဲ့ဒါကြောင့် a + y- ပြီးရင်ကျွန်တော်တို့ကရေစုံတနိုင်သွားတော့ခရီးရဘယ်လောက်လဲ9မိုင်ရေစုံပါနော်ဒါကျွန်မစံလို့ဖြစ်နေတာတွေကဘာဖြစ်ကြပါလဲရေစုံစာလုံးတစ်ချောင်းဝင်နတ်သားစုံပေါ့နော်အဲ့ဒါရေစုံတနိုင်သွားတော့ခရီးရဘယ်လောက်လဲ9မိုင်အဲ့တော့ဆိုရင်ဆရာမတို့ကဘာရှာမှာလဲနှုံးရဲ့ကြာချင်းရဲ့မြောင်ခရီးကွာဝေးဆိုတော့နှုံးက a + 1ကြာချင်းတနိုင်မြောင်လိုက်9နဲ့ညီရမယ် a + 1 into 1 equal to 7ဒါတော့ဒီဂွင်းလေးဖြတ်လိုက်မယ်ဒီတစ်ကမြောင်လိုက်မယ်ဆိုလို့ရှိရင် a + 1ပဲရမယ်เนาะအဲ့တော့ a + 1 equal to 7ပေါ့ equation 2ဒါဆိုရင် equation 1နဲ့2ကိုဆရာမတို့ဆရာမတို့ကြည့်ပြီးတော့ equation 1ကိုဒီတိုင်းပြန်ရေးလိုက်မယ် equation 2လည်းဒီတိုင်းပြန်ရေးမယ်ဘာကြောင့်လဲဆိုတော့ဆရာမတို့က1ကိုခြေလို့ရလို့ဒီတိုင်းပြန်ရေးတာပြီးတော့မြင်းဆွဲမယ် y ကြည့်လိုက်အနှုတ် y အပေါင်း y ဒီတိုင်းကိုခြေလို့ရတယ်ဆိုရင်ပေါင်းတော်လို့ရေးပြရမယ်ပေါင်းတော်ဆိုလက္ခဏာပြောင်းစရာမလိုဘူးလေဒီတိုင်းမဲ့တွက်ကြမှာ h နဲ့ h နဲ့ပေါင်းတော့ 2x - 1နဲ့ + y နဲ့ခြေတယ်တုံညာဖြစ်သွားတယ်3ရဲ့ခွနဲ့ပေါင်းတော့30ကိုလိုဂျနာက x ဆိုတော့2ကသွားစားလိုက်တဲ့အခါကျတော့ x = 10 - 2ဆိုတော့နောက်ဆုံး h တန်မှု5ရတယ်ဒီ x ဒီကိုပါအောင်ဒီတားလဲဆိုရင်ဟိုဟာရေငိမ့်နှုံးကိုဒီတားတော့နောက်ဆုံးဒါပါရပါကြီးလေရေငိမ့်နှုံးရပြီဆိုတော့ရေစီးနှုံးရှာပြရအောင်မယ်အဲ့တော့ x = 5ကို equation 2မှာအစားသင်မယ်1မှာတွင်းလိုက်ရတယ်နော်ဆင်မက2မှာတွင်းလိုက်တယ်2ကအပေါင်းလေးမဟုတ်လို့အဲ့တော့ h နဲ့မှာ5တွင်းလိုက်မယ်ဆိုရင်5 + 1 = 7ဒီ h နဲ့5ချိန်မယ်နော်5 + 1 = 7ဆိုတော့ဒီအချက်လေးကမရေးလိုက်ရတယ်နော်5 + 1 = 7အစားရေးလိုက်ရတယ် y ကိုလိုချင်နေဆိုရင်ငါကသွားနှုတ်လိုက်မယ် y = 7 - 5ဆိုတော့ y တန်ဖို့2ရတယ် h လည်းရပြီ y လည်းရပြီဆိုရင်ပုံစံမေးတယ်ရေငိမ့်နှုံလည်းရပြီရေစီးနှုံလည်းရပြီဒါဆိုအဖြေထုတ်မယ်ထို့ကြောင့်ဆိုပြီးတော့ရေငိမ့်နှုံက9မိုင်ဘာကြောင့်လဲဆိုရင်ရေငိမ့်နှုံကိုစမတို့က h လို့တည်တာလို့9ကိုထည့်တာ9မိုင်ရေစီးနှုံကြတော့ y လို့တည်တော့2ဆို2မိုင်ပေါ့ရေစီးနှုံရချင်း2မိုင်ပြီးတော့မှ ans ဆိုပြီးတော့ရေငိမ့်နှုံက9မိုင်ရေစီးနှုံက2မိုင်ဆိုပြီးတော့အဖြေထုတ်ပြရမယ်ဒီပုံစံတွေမှာအဓိကမှတ်ကမဲ့အချက်ကစုံနေဆိုရင်ငိမ့်အပေါင်းစီးစံရင်ငိမ့်အနှုတ်စီးပြီးတော့နှုံရဲ့ကြာချင်းရဲ့မြောင်ခရီးရတယ်ဆိုတော့သိရမယ်